Hello အားလုံးပဲမင်္ဂလာပါဒီ channel မှာပြန်လဲကြိုဆိုပါတယ်ကျွန်တော်ယနေ့ပြောပြမယ့်အကြောင်းအရာကတော့ Photoshop ထဲမှာ layer တွေကိုပေါင်းပြီးတော့သုံးလို့ရတဲ့ blending mode အကြောင်းကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်ကတော့ THIHA ပါ blending mode ဆိုလို့ရှိရင်ကျွန်တော် original layer မှာရှိတဲ့ bezel တွေရဲ့ကျွန်တော်ဒီ new layer မှာရှိတဲ့ bezel တွေနှစ်ခုပေါင်းပြီးတော့ကျွန်တော် to create a completely new effect ပေါ့ပုံမပြည့်စုံတဲ့ကျွန်တော်အသစ် effect အသစ်ကိုကျွန်တော်ဖန်တီးတဲ့အခါမှာကျွန်တော် blending mode ကိုသုံးပါတယ်သူအလွယ်ပြောမယ်ဆိုရင်တော့ကျွန်တော်ဒီ original layer base layer ရှိရပေါ့ဒီ base layer ရဲ့ဒီအပေါ်ကကျွန်တော်တို့ဒီ blending layer ရဲ့အဲ့ဒီနှစ်ခုပေါင်းလိုက်တဲ့အခါမှာကျွန်တော်တို့ final result ကိုကျွန်တော်တို့ရတဲ့ဟာကိုကျွန်တော်တို့ကဒီ blending လုပ်ရှင်လို့ခေါ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်ဒီ blending လုပ်လို့ရတဲ့ကျွန်တော်တို့ blending mode တွေ29ခုပါပါတယ်ဒီ blending mode 29ခုပါဝင်တဲ့ထဲမှာအုပ်စု6စုခွဲထားပါတယ်ကျွန်တော်ပထမအုပ်စုကိုကျွန်တော် normal mode ဖြစ်သတ်မှတ်ပါတယ် normal mode မှာ normal dip ဆိုရဲ2ခုပါပါတယ်ဒုတိယတစ်ခုအနေနဲ့ကတော့ကျွန်တော်တို့က darken mode လို့ခေါ်ပါတယ် darken mode ကဆိုလို့ရှိရင်ကျွန်တော်တို့က white ကို hide ပေးထားမှာဖြစ်ပါတယ်အဖြူရောင်ကို hide ထားမှာပါdarken mode မှာဆိုရင် darken ရဲ့ multiply ရဲ့ color band ရဲ့ linear band ရဲ့ darker color ဆိုပြီးတော့5ခုပါဝင်ပါတယ်ကျွန်တော်တတိယတစ်ခုအနေနဲ့ကတော့ lighten result ကိုပုံမတောက်ပတဲ့ပုံစံတွေကိုလိုချင်တဲ့အခါမှာကျွန်တော်တို့ကဒီ lighten ကိုသုံးပါတယ်ဒီမှာဆိုရင်သူက lighten ရဲ့ screen ရဲ့ color dodge ရဲ့ linear dodge ရဲ့ lighter color ဆိုပြီးတော့5ခုပါဝင်ပါတယ်အနက်ရောင်ကိုသူက hide ပေးထားမှာဖြစ်ပါတယ်စရုပ်တစ်ခုအနေနဲ့ကတော့ကျွန်တော် contrastဒီပုံတွေကို sharp and clear ဖြစ်တဲ့အခါတွေမှာကျွန်တော်တို့ကသုံးပါတယ်သူက 75% of grayscale ကိုသူက hide ပေးထားမှာဖြစ်ပါတယ် overlay soft light hard light vivid light linear light pin light hard mix ဆိုပြီးတော့9ခုရှိပါတယ်ပြီးတော့ကျွန်တော်ပြင်စမမြောက်အနေနဲ့ဒီအုပ်စုကိုရောက်တော့ကျွန်တော်တို့က invert လို့ခေါ်ပါတယ် invert အုပ်စုထဲမှာဆိုရင် different ရဲ့ exclusion ရဲ့ subtract ရဲ့ divide ရဲ့ဆိုပြီးတော့4ခုပါဝင်ပါတယ်ကျွန်တော်နောက်ဆုံးတစ်ခုအနေနဲ့ကတော့ component လို့ခေါ်ပါတယ်ဒီကရောင်တွေကိုခွဲထုတ်ပြီးတော့ပြင်တဲ့နေရာတွေမှာသုံးပါတယ်သူမှာဆိုရင်ကျွန်တော် hue ရဲ့ saturation ရဲ့ color ရဲ့ luminosity ရဲ့ဆိုပြီးတော့4ခုပါဝင်ပါတယ်ကျွန်တော်ခဏမှာတော့ပထမဆုံးဒီပတ်ဝန်းဖြစ်တဲ့အနေနဲ့ကျွန်တော် normal mode နဲ့ darken mode အကြောင်းကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ပထမဆုံး normal mode မှာဆိုလို့ရှိရင် normal ဆိုတဲ့အတွက်တာမန် mode ပါပဲဒီကျွန်တော်တင်လိုက်တဲ့ blending layer ကို opacity ကိုကျွန်တော်တို့က short ပေးလိုက်ခြင်းအပြင်အောက်ကနောက်ခံကျွန်တော်ဒီ original layer နဲ့ပေါင်းစပ်ပေးနိုင်မှာဖြစ်ပါတယ် normal ပြီးရင်ကျွန်တော်ဒီမှာ dip ဆိုပါ dip ဆိုတော့ကျွန်တော် diffusion ခေါ်မှာပေါ့ layer ကိုကျွန်တော်တို့က opacity short လိုက်ခြင်းအပြင်သူက noise ရဲ့ grain ရဲ့သူကဖြစ်ပေါ်လာပါတယ်ဒီမှာဆိုရင်လည်းကျွန်တော် dip ဆိုကိုထားလိုက်ပဲဆိုရင်သူရဲ့ opacity short လိုက်ခြင်းအပြင်သူက noise တွေ grain တွေထားလာမှာဖြစ်ပါတယ်မြစ်တုံးရောအကုန်လုံးသူက noise ထားမှာဖြစ်ပါတယ်ဒုတိယတစ်ခုအနေနဲ့ကျွန်တော် darken အုပ်စုကိုကျွန်တော်ပြောပြမှာဖြစ်ပါတယ် darken အုပ်စုမှာဆိုရင်ပထမဆုံး darken မှာ darken ဆိုတဲ့အတိုင်းကျွန်တော်တို့မူရင်းတက်ကိုပို့ပြီးတော့နည်းနည်းမှောင်သွားမှာဖြစ်ပါတယ်ကျွန်တော်ဒီမှာ new layer ကို solid color အနေနဲ့ကျွန်တော်ဒီမှာအနီရောင်ကျွန်တော်ယူလိုက်ပါမယ်ဒီ layer ကိုကျွန်တော်ခုန darken layer ရဲ့အောက်မှာထားလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့အနီရောင်ဟာဒီ 100% လို့ပြောလို့ရတာပေါ့ဒါဆိုရင်သူကအကုန်လုံးဖုံးအုပ်ပေးနိုင်ပါဘူးဒီမှာဆိုရင်ကျွန်တော်အနီရောင်ကိုဒီမှာကျွန်တော်100ထားလိုက်ပါမယ်ဒီမှာဆိုရင် black အတွက် high လုပ်တဲ့သူ့ရဲ့ percentage ကလည်းပြောင်းလဲသွားမှာဖြစ်ပါတယ်ဒီမှာကျွန်တော်100ကနေကျွန်တော်200ပြောင်းလိုက်ပါမယ်ဒီမှာပြောင်းသွားပါပြီဒီမှာကျွန်တော်100ကနေခုနက80ကျွန်တော်ပြောင်းလိုက်ပါမယ်80ကနေကျွန်တော်60ပြောင်းလိုက်ပါမယ်ဒါဆိုရင်အဲ့အောင်တွေကျွန်တော်တို့ high လုပ်တဲ့အနေထားပြောင်းလဲသွားမှာဖြစ်ပါတယ်ကျွန်တော်နောက်တစ်ခုက multiply မှာ multiply ကတော့တော်တော်များများကျွန်တော်တို့သုံးပါတယ် normal blending mode ကနေကျွန်တော် darken မှာသူကနည်းနည်းမှောင်လာပါပြီ multiply မှာသူကတော်တော်မှောင်လာပါပြီ multiply မှာဆိုရင်ကျွန်တော်ဘယ်လိုနေရာတွေမှာအများဆုံးသုံးလဲဆိုတော့ကျွန်တော်နောက်ခံ background နဲ့ ရှေ့က subject နဲ့နောက်ခံ background ကိုကျွန်တော်တို့က subject နဲ့တစ်ထပ်တည်းမဖြစ်ရှင်ဘူးနည်းနည်းလေးကွာခြင်းနဲ့ဒီ background ကိုနည်းနည်းလေးမှောင်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့က multiply ကို
သုံးပါတယ်ကျွန်တော်နောက်ခံတဲ့ရှေ့ main subject နဲ့တစ်ထပ်တည်းမဖြစ်အောင် 50% gray ခေါ်ပြီးတော့ကျွန်တော် multiply ကိုကျွန်တော်တို့ပုံမှန်အဖြစ်ရွေးပါတယ် multiply မှာဆိုလို့ရှိရင်သူက 100% of black ကိုသူကပြပြီးထားမှာဖြစ်ပါတယ်ဒီ 100% of white ကိုအဖြူရောင်ကိုတော့သူက hide ပေးထားမှာဖြစ်ပါတယ်ကျွန်တော်ဒီမူရင်း original layer ကိုကျွန်တော် duplicate လုပ်လိုက်ပါမယ် duplicate လုပ်ပြီးရင်ကျွန်တော်သူ့ကို blend နဲ့ mode ထဲကနေ multiply ပြောင်းလိုက်ပါမယ်ဒါဆိုရင်သူ့ရဲ့ result ကဒီ original layer နဲ့ဆိုင်ရင်သူကပို့ပြီးတော့ minus ဘက်ကိုပါသွားဖြစ်ပါတယ်အဲသူ့ကိုကျွန်တော်တို့ကနည်းနည်းပဲမှန်းနေတာဆိုရင်ဒီမှာ opacity ကိုကျွန်တော်ပြင်လို့ရပါတယ် color band ဆိုတာကတော့ဒီကျွန်တော်တို့ color တွေကို band နဲ့ပုံစံလောင်ကျွမ်းတဲ့ပုံစံပေါ့ပို့ပြီးတော့တောက်လာတဲ့ပုံစံကိုလိုချင်တဲ့ခါဒီမှာကျွန်တော်တို့သုံးပါတယ်ဒီမှာဆိုရင်ကျွန်တော်တို့ color band ကိုအဲ့လိုမျိုးနေရာတွေမှာသုံးပါတယ်အများဆုံးသုံးတာကတော့ manipulation လုပ်တဲ့အခါမှာဒီကျွန်တော်တို့ train light ပေါ့ဒီပြီးတော့ဒီကားမီးအောင်တို့ကျွန်တော်တို့ဒီလမ်းဘေးမီးတိုင်ရဲ့ street light တို့အဲ့လိုမျိုးအလင်းကိုလိုချင်တဲ့အခါတွေမှာကျွန်တော်တို့ဒီ color band ကိုသုံးပါတယ်ပြီးရင်ကျွန်တော်တို့ linear band မှာတော့သူက color band လောက်မများတော့ color band တဲ့သူကနည်းမယ် multiply တော့သူကပို့ပြီးတော့မှောင်မှာဖြစ်ပါတယ်နော် linear band မှာဆိုရင်သူက is not keeping white ပေါ့သူကအဖြူသိမ့်ပေးထားမှာမဟုတ်ပါဘူးသိမ့်ပေးထားမှာမဟုတ်ဘူးဆိုတာကျွန်တော်ဘယ်လိုလဲဆိုတော့ဒီအဖြူအောင်ကိုကျွန်တော်အပေါ်ကနေကြည့်လိုက်တဲ့အခါမှာ transparent မဖြစ်တော့ဘူး translucent ဖြစ်နေမှာပေါ့ translucent ဆိုတာကတော့ကျွန်တော်ဒီမှန်ပရင်ပေါက်ကနေပြီးတော့ဒီနောက်ခံကိုကျွန်တော်တောင်တန်းတွေကိုလှမ်းမြင်နေဆိုရင်လုံးဝကြည်လင်ပြတ်သွားတာမြင်နေဆိုရင်ကျွန်တော်တို့က transparent လို့ခေါ်ပါတယ်ကျွန်တော်အဲ့လိုမှမဟုတ်ဘူးနည်းနည်းမှုံလေးပဲမြင်နေဆိုရင်တော့ကျွန်တော်တို့က translucent လို့ခေါ်ပါတယ်ကျွန်တော် dark အုပ်စုမှာနောက်ဆုံးတစ်ခုအနေနဲ့ကျွန်တော် dark color ပေါ့ dark color တော့ dark နဲ့အတူတူပါပဲ dark color မှာတော့ဒီသူ့ရဲ့ new version ခေါ်မှာပေါ့ dark ကိုပို့ပြီးတော့သူက color ပါလာတာဒီ dark color မှာကြတော့ကျွန်တော်တို့ဒီလုံးဝကိုကျွန်တော်တို့မဲပြီးမှောင်နေတဲ့နေရာတွေကလွဲပြီးတော့ကျန်တဲ့နေရာတွေကိုကျွန်တော် share လိုက်တဲ့ color တွေပြပေးမှာဖြစ်ပါတယ်အဲ့တဲ့နေရာတွေဆိုတာကကျွန်တော် highlight ဖြစ်တဲ့နေရာတွေပေါ့ကျွန်တော်လင်းတဲ့နေရာတွေဒီမှာဆိုရင်ကျွန်တော်ကမဲတဲ့နေရာလွဲပြီးတော့ဒီကျန်တဲ့ highlight ဖြစ်တဲ့နေရာတွေအကုန်လုံးကိုသူက dark color ပုံစံလုပ်ပေးမှာဖြစ်ပါတယ်ကျွန်တော်ပြောပြပေးတဲ့ဗီဒီယိုဖိုင်တွေကမိတ်ဆွေတို့တဲ့တောင်းတနေအသုံးတည့်ရဆိုရင်ကျွန်တော်ရဲ့ THIHA channel ကို subscribe လုပ်ခဲ့ပေးပါဦးအားလုံးအဆင်ပြေကြပါစေLet it go, make my body go, make our bodies high and high